Hello, my name is Mr. IMMB27 YouTube channel and if you want to like this video. This is called ONE CHAMPIONSHIP and ONE BANTAMWEIGHT KICKBOXING. Champion competitor Brazil, Fabricio Andrade and Jonathan Haggerty are the three of them. ONE CHAMPIONSHIP and BANTAMWEIGHT KICKBOXING champion is the Thai fighter, but the name is the name of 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 the video of the name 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 of Fabricio Andrade of the name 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 of the ဘောလူလက်မှတ်ထိုးပြီးပြီလို့ကျွန်တော်တဲ့ဟက်ကာဒီဘက်ကထုတ်ဖော်ပြောဆိုလာတာတွေ့ရတယ်။ဝမ်ဘက်ကလည်းမကြခင်တရားဝင်ကြေညာတော့ဘူးလို့ရှိရယ်။ဆိုတော့သူတို့နှစ်ယောက်ထိုးကြလို့ရှိရင်ဘယ်သူကအသာစီးရတော့မယ်လို့မြင်လဲ။ဘာကြောင့်ဆိုလို့ရှိရင်ချန်ပီယံဖက်ဆက်ချန်ပီယံဆိုတော့ဒီရဲ့အတိုင်းပဲပွဲရဲ့တော်တော်လေးကောင်းမှတေးကြတယ်။ဝမ်ဘက်ကလည်းဘာကြောင့်အခုနောက်ပိုင်းဒီလို
ောင်းလေလို့မြင်တယ်ပြီးခဲ့တဲ့အပတ်ကကိုရီးယားဒါလီကိုအမောက်တိတ်ပြသွားတဲ့ဂျွန်လန်နကာကိုနောက်ပေါက်ချပြီးတော့ချန်ပီယံဖြစ်လာတာဆိုတော့စဉ်းစားတာကြည့်ပေါ့ပြီးတော့သူကဖိုက်တာအစောပိုင်းကာလတွေမှာတရုတ်အခြေစိုက် kickboxing promotion တွေမှာအကျဉ်းနဲ့ထိုးတက်လာခဲ့တာဆိုတော့အခုလို kickboxing ပွဲတွေကသူ့အတွက်စိတ်သက်သက်ကြီးတော့မဟုတ်ဘူးဂျွန်နသန်ဟာဂါဒီကြပြန်တော့လေ UK နိုင်ငံသားဆိုပြီးမှမွေဖိုင်းကဝေးတယောက်လို့ပြောရင်တောင်မှလွန်မယ်မဖြစ်ဘူးလက်ရှိဘန်တန်ဝိတ်တန်းမွေထိုင်းချန်ပီယံတယောက်ဖြစ်သလို record ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းသိလိမ့်မယ်ထိုင်းကမွေထိုင်းဆရာကြီးတွေကိုဖြုတ်ထားတာမှမနည်းဘူးတခုပဲထိုင်းတမ်မနီရော့ခန်းကိုတော့နှစ်ကြိမ်ရှုံးထားဘူးတယ်ဘာလို့ပြောလက်ရှိလဲချန်ပီယံထိုင်းဖိုက်တာတွေကိုဖြုတ်ထားတာလည်းမနည်းဘူးဆိုတော့လက်ရည်စွာနေတဲ့ထိုင်းဖိုက်တာတော်တော်များများရဲ့ပြင်းမှတ်ဖြစ်နေတာလည်းစမ်းလို့မစမ်းဘူးထင်တယ်ပြီးတော့အားလုံးတည့်ရဲ့အတိုင်းပဲမွေထိုင်းနဲ့ kickboxing ကတိတ်ကွာနာတဲ့ကစားနည်းမျိုးတော့မဟုတ်ဘူးသူအတွက်လည်းအခုထိုးမဲ့ kickboxing ပွဲကနီးစနစ်ပိုင်းအရအပြောင်းလဲလုပ်ဖို့တိတ်ပြီးအခက်အခဲရှိမယ်လို့တော့မထင်ဘူးဆိုတော့ဒီပွဲတကယ်ထိုးပြခဲ့တဲ့အချိန်ကြလို့ရှင်ဘသူကအတားစီထိုးပြသွားပြီးတော့ချန်ပီယံကပ်ဘက်ကိုကံမြောက်သွားမယ်လို့ထင်တယ်ဆိုတော့အားလုံးရဲ့အမြင်တွေကို comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ် MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေရမလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်